လက်ရှိတွေ့ကြုံရတဲ့အခြေအနေတွေကလာမယ့်ဂျာဖြတ်ရွေးကောက်ပွဲဟာတရားမျှတမှုမရှိနိုင်ဘူးလို့မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆတ်စုကြည်ကပြောဆိုလိုက်ပါတယ်ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့ဒေါအောင်ဆတ်စုကြည်ရဲ့နေအိမ်မှာမတ်လ30ရက်နေ့မနက်9နာရီကကျင်းပပြုလုပ်တဲ့တရင်သာရှင်းလင်းပွဲမှာဒေါအောင်ဆတ်စုကြည်ကအခုလိုပြောဆိုလိုက်တာပါဒါပေမဲ့လည်းသူ့အနေနဲ့ဂျာဖြတ်ရွေးကောက်ပွဲမှာဝေယောက်ရှင်မြိုင်ရွေးခန့်သွားမှာဖြစ်တယ်လို့လွှတ်တော်တွေရောက်ရင်လည်းလွယ်လွယ်နဲ့လွှတ်တော်တွေကဆွတ်ခွာသွားမှာမဟုတ်ဘူးလို့သူကဆိုပါတယ်ဒီလိုဝင်ကြီးနေရာမကမ်းမှန်းနဲ့ယူမယ်မယူဘူးပြောတာတော့နည်းနည်းမသိတော့ဘူးလို့ထင်တယ်ဒါပြန်အရင်းနေတဲ့ဒီကောင်းတော်မှတင်းရပန်းစားနဲ့ထွက်တော်တွေကိုအဝေမို့လုပ်နေတာခဏဒီလိုလည်းနဲ့ထပ်ဖို့မဟုတ်ဘူးကြာမရှိသေးတာဟုတ်ကဲ့ပြည်ရင်းပြည်ပမီဒီယာတွေကသတင်းတော့300လောက်တက်ရောက်သတင်းယူခဲ့တဲ့ဒီသတင်းစာရှင်းလင်းပွဲမှာတောင်ငူမြို့ကိုမဲဆက်စီရင်ရေးတောင်းအောင်ခဲ့တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့လွှတ်တော်ကိုယ်စားလှယ်လောင်းလေးခေါ်နဲ့ပြစ်ခံရတာတွေရွေးကောက်ပွဲကာလတွေးကြုံခဲ့ရတဲ့အခြေအနေတွေပြင်သူ့ရဲ့ကျန်းမာရေးအခြေအနေတွေနဲ့ပတ်သက်လို့သတင်းတော့တွေရဲ့အမေကိုဒေါအောင်ဆတ်စုကြည်ကကြေကြေပြတ်ပြတ်ပြန်လည်ဖြစ်ကြားခဲ့ပါတယ်။ဟိုကျန်းမာရေးနဲ့ပတ်သက်လို့ကျွန်မစိုးစိုးကပြောပြပါပြီ။စိတ်ကြည့်တော့လည်းမြင်မကောင်းသေးပါဘူး။ဒါပေမဲ့တော့ဟိုမေးတဲ့မေးခွန်းတွေမဖြေချင်လို့ရှိရင်ချက်ချင်းဖြားပလိုက်။ဒါလည်းတကယ်တော့ကောင်းပါတယ်ကျန်းမာရေးက။အဲ့တော့ပြောလုံခြုံရေးနဲ့ပတ်သက်လို့ကတော့လုံခြုံရေးကတော့ကျမလုံးဝမစိုးရိမ်ပါဘူး။ကျမတို့ရဲ့ပြည်သူတွေရဲ့အကြောင်းမှကျမလုံခြုံပါတယ်။အဲ့တော့ပြည်သူတွေအနေနဲ့လည်းဒီလုံခြုံရေးနဲ့ပတ်သက်လို့စိတ်မပူဘူးပဲကျမပြောချင်ပါတယ်။ဒီပြုပင်ပြောင်းလဲရေးနဲ့ပတ်သက်လို့တော့အာကျမတို့အခုစီယုံရေးခီးတွေမှာလိုက်ခဲ့ဦးတယ်ဆိုလို့ရှိရင်ပြည်သူအများစုကယုံယုံကြည်ကြည်နဲ့တတ်နိုင်မှလုပ်မယ်ဆိုစိတ်ကြရှိတယ်ဆိုတော့မြင်ရပါလိမ့်မယ်။အဲ့ဒါဆိုလို့ရှိရင်လုံလောက်ပါတယ်။တရားရာဂိုင်းလုံးတော့အမကန်ချက်မရှိဘူးဆိုတော့ကျမတို့အားလုံးသိပါတယ်။သို့တော်လေကိုလိုချင်တဲ့ဝန်တိုင်ကိုကိုရရောက်အောင်လို့ကိုလုပ်ယူပါမယ်။ကျမတို့အမြဲပဲပြောပါတယ်။ကိုလောင်းကိုခင်ပြီးသွားအောင်ဘယ်လိုမှခင်ပေးနေလို့စောင့်နေလို့မဖြစ်ဘူး။တော်ကြရင်တဝက်တပြက်နဲ့လမ်းကြီးကမခင်မဲနဲ့ထားပစ်ခဲ့တာမျိုးဖြစ်နေ ਉ ။အဲ့တော့ကိုလောင်းကိုခင်ကြမှာပေါ့။ဒီဆက်ထဲမှာပဲဒေါအောင်ဆတ်စုကြည်ကလွတ်တော်တဲ့ဝင်ရောက်ဖို့ကြိုးစားရတဲ့သူ့ရဲ့အဓိကရည်ရွယ်ချက်ကိုလည်းဒရင်နောက်တွေကိုအခုလိုပြောဆိုခဲ့တာပါ။ဒါပြီးတော့ဟိုလွတ်တော်ရဲ့မှာဆိုလို့ရှိရင်အတန်တပန်းကတောင်မှတကဘာလုံးပြန်ပေါ်အောင်လုပ်နေတာ။ဒါကျွန်တော်တို့ရဲ့အဓိကကြည့်ရတဲ့ကပြက်ကြောင်းနေမှုတွေဟိုပြုတ်ကြောင်းနေမှုတွေလုံးဆောင်ရပေါ့နော်။ဒါနဲ့အချိန်ရဲမှာလည်းပြည်သူ့ရဲ့အတန်တကဘာလုံးမှရှားနေတာကိုကျွန်တော်ကြိုးစားအဗီလာတရရနဲ့ဂျာဖြတ်ရွေးကောက်ပွဲကျင်းပမဲ့မဲဆန္ဒနဲ့45နေရာမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာမဲဆန္ဒနဲ့44နေရာမှာဝင်ရောက်ရှင်မြိုင်ရွေးကောက်မှာဖြစ်ပါတယ်။အဲ့ဒီတဲကမှာကွန်မှုမျိုးနယ်မှာဝင်ရောက်ရှင်မြိုင်မဲ့ဒေါအောင်ဆတ်စုကြည်ဟာသူဝင်ရောက်ရှင်မြိုင်မဲ့မြို့နယ်ကမဲယုံချုပ်ကိုဒီကနေ့တွားရောက်ပြီးလိုက်လံကြည့်ရှုမှာဖြစ်တယ်လို့ကွန်မှုမှာပဲညအိမ်မှာဖြစ်ပါတယ်ခင်ဗျာ။